ဒီအစိုးရမီဒီယာတွေကနေအများပြည်သူနဲ့ပတ်သက်တဲ့အများပြည်သူဆိုင်ရာမီဒီယာဥပဒေဂျန်တစ်ခုထွက်လာပါတယ်ဒီဥပဒေကကျွန်တော်တို့ဒီအစိုးရတည်းရဲ့ reform process မှာဘယ်ကဏ္ဍရှိတယ်လဲပြီးတော့ဒါကဘယ်လောက်အထိလိုအပ်လို့လဲဘာရည်ရွယ်ချက်နဲ့ထုတ်တာလဲဗျဒီအများပြည်သူဝန်ဆောင်မှုမီဒီယာဥပဒေကကျွန်တော်တို့ပြန်ကြိုင်းဝန်ထမ်းတာဆောင်ရွက်နေတဲ့မီဒီယာပြည်ပြောင်းလဲမှာအင်မတန်မှအရေးကြီးတဲ့ကဏ္ဍပါပါတယ်ဘာဖြစ်လို့ဒီမိုကရေစီနိုင်ငံမှာပါတီတစ်ခုအုပ်ချုပ်သူအစိုးရတစ်ခုကိုစားပြုတဲ့အစိုးရမီဒီယာဆိုတာရပ်တည်လို့မရပါဘူးအများပြည်သူကိုကိုစားပြုတဲ့အများပြည်သူမီဒီယာ public service မီဒီယာပဲရှိပါတယ်ဥပမာအပြင် BBC တို့ Deutsche Welle တို့လိုဟာမျိုးတွေပေါ့ဒါမှမဟုတ်ကျွန်တော်တို့ကကျွန်တော်တို့မှာရှိနေတဲ့မီဒီယာတွေအားလုံးကိုဒီအများပြည်သူဝန်ဆောင်မှုမီဒီယာဖြစ်နေပြောင်းလဲမယ်ပြောင်းလဲတဲ့အခါမှာကျွန်တော်တို့ဒီအများပြည်သူဝန်ဆောင်မှုမီဒီယာဖြစ်တဲ့တကြောင်မလို့တာမန်အဖြစ်ဒီ public မီဒီယာတွေ commercial မီဒီယာတွေအတင်ပြဖို့ပြက်ကွက်တဲ့ခါလီမှာအလေးထားဖို့မေးလျော့နေတဲ့အင်အားနဲ့အုပ်စုတွေပေါ့ဥပမာတိုင်းရင်းသားလူနည်းစုတွေအမျိုးသမီးတွေကလေးငယ်တွေမတန်ဆွမ်းတဲ့သူတွေဒီလိုလူမျိုးတွေရဲ့ပြဿနာတွေသူတို့ရဲ့အတွေးအမြင်တွေသူတို့ရဲ့အကျိုးစီးပွားတွေကိုကျွန်တော်ကထင်ဟပေးဖို့ရည်ရွယ်ထားတာပေါ့ဟုတ်ကဲ့ဗျာဒီမီဒီယာပြောင်းလဲမှုဖြစ်စင်မှာပဲပေါ့နော်ပြီးခဲ့တဲ့လပိုင်းလောက်ကပေါ့ဒီအများပြည်သူနဲ့ပတ်သက်တဲ့ဒီအရင်ကအစိုးရပိုင်းမီဒီယာတွေပေါ့ဗျာအဲ့အစိုးရပိုင်းမီဒီယာတွေမြန်မာလင်ကျေးမှုနောက်ပြီးတော့မြန်မာသတင်းစင်ပေါ့နော်ဒါတွေကနေပြီးတော့ဒီမီဒီယာတွေကနေရတဲ့သတင်းတွေကိုပုဂ္ဂလိကစာနာသင်တွေကိုပြန်ပြီးတော့တဆင့်ပြန်ရောင်းမယ်ဆိုရယ်စကားမျိုးတွေအဲ့လိုမျိုးအပြောဆိုတွေလည်းကျွန်တော်တို့ကြားရပါတယ်ဗျာဒါအဲ့ဒါကရော reform process ရဲ့သဘောတမ်းမဟုတ်တာဟာဟိုဟာပေါ့ဒါနဲ့ပတ်သက်လို့ရောဟိုအခုဆက်ပြီးလုပ်ကင်တာရှိပါသေးလားဗျာအဲ့လိုပြောတဲ့ထမားပါတယ်တချို့ဟာတွေအများစုကဟိုတချို့မီဒီယာတွေကကျွန်တော်တို့လုပ်နေတဲ့ဟာကိုသူတို့လိုရာဆွဲပြီးတော့ပြောလိုက်တာပေါ့တကယ်တော့ပြန်ကြိုင်းဝင်ထဏအောင်မှာမြမသတင်းစင်ဆိုတဲ့ဌာနရှိတယ်ဒီသတင်းစင်ကဟိုတုန်းကလည်းကျွန်တော်တို့အစိုးရသတင်းတွေကိုထုတ်ပြန်ပေးခဲ့တယ်အခုဒီကနေ့ကျွန်တော်တို့ကသွားနေတာကဘယ်လိုလုပ်ချင်တာလဲဆိုတော့ဥပမာဌာနတွေကတော့သူပုံမှန်လုပ်မယ့်လုပ်ငန်းတွေရှိတယ်ဒါတွေအားလုံးကတော့တက်ဆိုင်ရာဝန်ကြီးဌာနအနေနဲ့မှဒါကျန်တဲ့ဒီမိုကရေစီနိုင်ငံတွေမှာလိုပဲသူ့ရဲ့ပြန်ကြားရေးအရှင်တွေသတင်းထုတ်ပြန်မယ် statement ထုတ်မယ်ဓာတ်ပုံကိုဖြန့်ဖို့ပြင်မယ်နောက်ကျွန်တော်မြမသတင်းစင်ဆိုတာကတော့အဲ့လိုဌာနထုတ်တဲ့သတင်းပြင်ကိုသူ့ကိုယ်ပိုင်သတင်းတော့တင်သူလိုက်တဲ့သတင်းတွေရှိအောင်မယ်ထူခြားသတင်းတွေကိုသူလိုက်မယ်သူကသူဟို feature story တွေသူလိုက်မယ်ဒီလိုဟာမျိုးတွေကြာတော့ကျွန်တော်ပြောလေဒါကိုသူပြန်ရောင်းမယ်ပြန်ရောင်းလို့ဆိုတော့ကျွန်တော်လာပြီးပေါ့တကယ်တော့ဟို writer တို့ဘာလို့လိုမျိုးပဲကျွန်တော်က wire service တွေနဲ့ရက်တည်မယ်အဲ့တော့ democracy နိုင်ငံမှာအဲ့လိုမျိုးအစိုးရအနေနဲ့လှုပ်ထားတဲ့တည်ခြားသတင်းဌာနရှိလားလို့မင်းရှိတယ်လို့ပဲပြောရမှာပဲကျွန်တော်တို့ရဲ့အနည်းဆုံးဖြစ်တဲ့ India မပီဒီအိုင်ရှိတယ်နောက်တစ်ခါအင်ဒိုနီးရှားမှာအန်တာရောသတင်းဌာနဆိုတာဒီလိုပုံစံနဲ့လှုပ်ရှားနေတာဒီတိုင်းမှာကျွန်တော်သွားဖို့လုပ်နေတာနောက်ထပ်မေးခွန်းတစ်ခုကဘာလဲဆိုတော့ခုမြန်မာမီဒီယာပြည်ပြင်ပြောင်းလဲမှုဆိုတဲ့ပုဂ္ဂလသတင်းစာတွေပုဂ္ဂလမီဒီယာတွေ TV ရုပ်မြင်သံကြားတွေရေဒီယိုစတေရှင်တွေအများကြီးပေါ်လာရပေါ့နော်ဒါဟိုသိတာထင်ရှားတဲ့ပြောင်းလဲမှုပေါ့အဲ့တစ်ဖက်ထဲမှာလည်းတစ်ခါတချို့ကပြောကြတယ်ဥပမာဆိုတော့သတင်းစာထုတ်ဝေခွင့်တော့နောက်ပြီးတော့ရေဒီယိုအသံလွှင့်ခွင့်တော့နောက်ပြီးတော့ရုပ်မြင်သံကြားလွန်ကွင်းတို့ဒီ license တွေဟာဒီလုပ်ပိုင်ခွင့်တွေဟာအရင်ဆိုးရနဲ့နှိစက်တဲ့ပုံကိုယ်တွေဟိုဘလဲပနာမတင်တဲ့လူတွေကိုပဲပေးထားတယ်။ကျန်တဲ့လူတွေလုတ်ချင်နိုင်လုတ်ခွင့်မရဘူးဆိုတော့ဝေဖန်တာတွေလည်းရှိပါခင်ဗျ။ဟိုကျွန်တော်တို့ကြားရပါတယ်ပေါ့နော်။ဟိုသတင်း report တွေမှာရေးကြပြောကြတာတွေကိုကျွန်တော်ကြားရပါတယ်။အဲ့ဒါနဲ့ပတ်သက်လို့ရောဟိုဒီအနေထားတစ်ခုကတကယ်အစ်စ်မှန်ပဲဖြစ်နေသလားဒါမှမဟုတ်ပြုပြင်ပြောင်းလဲမယ်ဆိုရင်ဟိုဒါမျိုးတွေကိုဘယ်လိုပြုပြင်ပြောင်းလဲဖို့ရှိပါလဲဗျ။နှစ်ပိုင်းပေါ့ဗျာ။ပထမတစ်ခုကတော့ပုံနှိပ်မီဒီယာပေါ့။အခုကျွန်တော်တို့ဆိုးရတဲ့ထက်မှာပုံနှိပ်မီဒီယာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထုတ်ဝေခွင့်တွေအများကြီးချပေးခဲ့တယ်။အခုဆိုရင်ကျွန်တော်ကဟဲ့လားလွန်ခဲ့တဲ့6လ9လောက်ကဆိုတော့ online ကတော့မပေးနေဘူးလူတိုင်းကျွန်တော်တို့ကြရတယ်တတ်မှတ်တဲ့ရေချင်းသာပြည့်ပစီဘယ်လိုမှဆိုကျွန်တော်ပြီးတယ်နောက်ဒီကနေ့သတင်းစာထုတ်ဝေခွင့်ပြီးတဲ့ခါမှာလည်းကျွန်တော်တို့တတ်မှတ်ရေချင်းပြည့်ပြီတဲ့လူတွေအားလုံးပါပါတယ်ဘယ်အရင်ဆိုးရတဲ့နှိစက်တဲ့ဘာညာမဟုတ်ပါဘူးဘာလို့ဆိုကိုကိုအင်မတန်မှလွတ်လပ်တယ်လို့ပြောနေတဲ့မီဒီယာအုပ်စုတွေကလည်းသတင်းစာထုတ်လုပ်ခွင့်ရနေတာပဲအစိုးရကိုဝေဖန်နေတဲ့လူတွေလည်းကျွန်တော်တို့ပေးနေတာပဲဆိုတော့ကျွန်တော်တို့မှဒါနဲ့ပတ်သက်လို့ဘာမှကျွန်တော်တို့သူ့ကိုပေးမယ်ကိုကိုပေးမယ်မရှိဘူးအားလုံးကတပြေးညီပဲတိုးတော့အခြေခံပြည်စုံမယ်အရေးချင်းတော့တမတ်ချက်တော့ပြည်စုံအောင်လုပ်ပေးရမယ်ဒါကပုံနှိပ်မီဒီယာပေါ့အဲ့တော့ရုပ်သံမီဒီယာနဲ့ပတ်သက်လို့ကျွန်တော်လက်ရှိနိုင်ငံတော်နဲ့ဖက်ဆက်လုပ်နေတဲ့လုပ်ငန်းရှင်ရှိတယ်တိုးတော့အခုကျွန်တော်တို့ကဒီရုပ်သံလွှင့်ပေါ့နော်ရုပ်မြင့်တန်ကြားနဲ့အတန်ရေဒီယိုအတန်လွှင့်ခြင်းနဲ့ပတ်သက်လို့ဥပဒေတစ်ခုစွဲနေတယ်အဲ့ဒါကဒီနိုင်ငံတကာအဖွဲ့အစည်းနဲ့ပေါင်းလို့စွဲနေတာပေါ့အဲ့ဒီဥပဒေပေါ်လာပြီးလို့ရှိရင်တော့ကျွန်တော်တို့ဒီခုနဒီဘက်ပုံနှိပ်မှာလို့ပဲကျွန်တော်တို့ကတမတ်တဲ့အရေးချင်းနဲ့ပြည်စုံတဲ့လူတွေမှတမယောက်ကျွန်တော်တို့ကဒါရုပ်သံလွှင့် license တွေပေးမယ်ပေးတဲ့ခါမှာလည်းနိုင်ငံတကာပုံစံတိုင်းပဲကျွန်တော်တို့ကပြန်ကြိုင်းဝင်ထဏတိုက်ရိုက်ပေးမှာမဟုတ်ဒီအတန်လွှင့်ရုပ်သံလွှင့် council broadcast council လို့ခေါ်တဲ့လွတ်လပ်တဲ့ committee တစ်ခုဖွဲ့မယ်ဖွဲ့ပြီးမှသူကတော့တတ်မှတ်တဲ့အရေးချင်းနဲ့ကျွန်တော်တို့ပေးမယ်တိုးတော့နိုင်ငံတကာတွေ့ကြုံရပြောမယ်ဆိုတော့ပုံနှိပ်မီဒီယာထုတ်ပေးတဲ့မှာပြည်စုံရမယ်အရေးချင်းတဲ့ဆိုင်တော့ရုပ်သံမီဒီယာမှာပ
ြည့်စုံမဲ့အခြေအနေနဲ့ပို့ပြီးတော့တင်းကျပ်တယ်စီကံလည်းများတယ်ဘာဖြစ်လို့ဆိုတော့ဒီရုပ်သံလွှင့်မီဒီယာရဲ့ပြန့်နှံ့မှုကပိုများတာပေါ့ဗျာဆိုတော့ဒီဟာလေးတော့ကွာတော့ကွာမယ်တိုးတော့တေချာတော့ကျွန်တော်ဒီပွန်နေမြင်သားတွေပြီးတော့မှနိုင်ငံတကာစံမီတဲ့လိုင်စင်ထုတ်ပေးတဲ့စနစ်တစ်ခုပေါ်ပေါက်လာဒီနေ့ပေါ့ဟိုသတင်းမီဒီယာမှာတက်လာတဲ့ဘာဆိုတော့ဦးလွန်းမောင်နဲ့ကျွန်တော်တို့စင်းစစ်ချုပ်ဟိုဘူဂျိုဟောင်းဦးလွန်းမောင်နဲ့ပတ်သက်လို့အင်တာဗျူးတွေတက်လာပေါ့နော်တော်တော်များများပြောကြဆိုကြရလဲရှိပါပြီဗျအဲ့မှာကျွန်တော်မိကွန်းကဟိုဘာလဲဆိုတော့ဒီပြုပြင်ပြောင်းလဲလုပ်တဲ့ခါမှာအစိုးရတဲ့အနေနဲ့organization ပေါ့ဗျဖွဲ့စည်းဆိုင်ရာသဘောထားတွေ့လူရှိမတွေ့လူရှိတဲ့နောက်ပြီးတော့တခါဟိုနိုင်ငံရေးရဟိုနေရာရလို့မှုတို့တယောက်နဲ့တယောက်အဲ့လိုပြဿနာတွေရှင်းရတာကဘလောက်ဒီအစိုးရအဖွဲ့တော်မှာဘလောက်အခက်အခဲရှိလဲနောက်ပြီးတော့ဟိုဦးရထွတ်တို့လိုဥဆောင်ကဏ္ဍတွေ reformist လုပ်နေတဲ့သူတွေကြားမှာအဲနောက်ပြန်ဆွဲဖို့စူးစမ်းသူတွေစူးစမ်းတယ်လို့ယူဆတဲ့အယူဆအလို့ရက်တွေတွေ့ရတဲ့ခါမျိုးမှာဆိုရကက်ဘိနက်အဖွဲ့အတွင်းမှာဘလို့ဖြေရှင်းကြရတာမျိုးရှိပါဒါတွေဟာမြန်မာနိုင်ငံရဲ့အနာဂတ်ပြည်ပြင်ပြောင်းလဲမှုမှာဘလောက်ထိခက်ခဲဖြစ်စေနိုင်မယ်လို့ထင်ပါလဲဗျကျွန်တော်တို့အသွင်ကူးပြောင်းနေဆိုတာတော့နော်စီးပွားရေးလုပ်ငန်းတာမန်စီးပွားရေးလုပ်ငန်းတစ်ခုတော့မှအသွင်ကူးပြောင်းရေးပြည်ပြင်ပြောင်းလဲလုပ်တယ်ဆိုရင်ဒါကျွန်တော်တို့ခုနလိုပေါ့အဖွဲ့အစည်းအတွင်းမှာဒါကျွန်တော်တို့ဖြစ်ရှင်းရပြဿနာတွေအများကြီးရှိပါတယ်လိုက်နိုင်တဲ့လူရှိတယ်မလိုက်နိုင်တဲ့လူရှိတယ်တချို့ကပင်ကိုကျွမ်းကျင်မှုမရှိလို့မလိုက်နိုင်တဲ့လူရှိတယ်ဒီလိုမျိုးရှိတဲ့အတွက်ကြောင့်မလို့ဒါစီဝိုင်းခန္ဓာမှာတော့မှစီဝိုင်းအဖွဲ့အစည်းတစ်ခုကိုပြုပြင်ပြောင်းလဲမှာဒီလိုအားတွေရှိပါတယ်အဲ့တော့ကျွန်တော်တို့လူမျိုးဒါကြီးမားတဲ့နိုင်ငံမှာဒါကျွန်တော်ပြုလို့စနစ်ဟောင်းတစ်ခုထဲမှာနှစ်ပေါင်းများစွာနေထိုင်ခဲ့တဲ့နိုင်ငံတစ်ခုမှာကျွန်တော်တို့ဒါအသွင်ကူးပြောင်းလုပ်ငန်းလုပ်တဲ့ခါမှာဒါလူကြောင့်နောက်ကနှီးပညာမှာကျွမ်းကျင်မှုကြောင့်အတွေ့အကြုံမရှိမှုကြောင့်ဒါလိုမျိုးဟာဒီတော့အများကြီးရှိနေပါတယ်သို့တော့ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံမှာတေချာတာတော့ကျွန်တော်တို့အစိုးရဖွဲ့ထဲမှာရှိသမျှလူတွေအားလုံးဟာနောက်ပြည်သူတွေကရောမြန်မာနိုင်ငံမှာပါဝင်ပတ်သက်တဲ့လူတွေအားလုံးကရောမြန်မာနိုင်ငံဟာဒီမိမိရဲ့မူလဒီနိုင်ငံရဲ့ရှိသရှိရတဲ့အစ်စင်တောင်းကိုပြန်ရဖို့ဆိုရင်ဒီမိုကရေစီအသွင်ကူးပြောင်းရေးကိုလုပ်ရမယ်စီးပွားရေးပြည်ပြောင်းလဲရေးကိုလုပ်ရမယ်အုပ်ချုပ်ရေးခန္ဓာပြည်ပြောင်းလဲလုပ်ရမယ်ဆိုအားလုံးကလက်ခံတာဖြစ်တယ်ဒီနေရာမှာဟာလာခုနပြောတဲ့ဖြစ်ကြတယ်ဆိုတာတွေကခုနတို့တယောက်နဲ့တယောက်နားလည်မှုအတိုင်းအတာကွာခြားတာကျွမ်းကျင်မှုတိုင်းတာကွာခြားတာကြောင့်ပြောရဆိုရတာရှိမဲ့ခင်ဗျားတို့တချို့တွေထင်နေကြသလိုအာတင်းသဘောထားတင်းမာတဲ့အုပ်စုသဘောထားပြောပြောင်းတဲ့အုပ်စုကြားမှာအုပ်စုတိုက်ပွဲတွေဖြစ်နေဆိုတော့လုံးဝမရှိပါဘူးကျွန်တော်တို့အားလုံးဟာခုနပြောသလိုသွားမယ်ရိမှတ်ချက်ကိုလည်းအားလုံးသဘောတူနေတယ်ပြီးရင်လည်းတမလာကြီးရဲ့မူတိုင်းပဲကျွန်တော်တို့ကဟာလာတိုင်းပြည်တိုးတက်စေချင်တယ်ဆိုတော့တူညီတဲ့ဘုံဂျိုးစုပေါ်မှာရက်တီပြီးတော့မှလုံနေတယ်လုံရနေရရှိလာတဲ့ယုံကြည်မှုတွေကိုရလာမယ်ရတဲ့ခါမှာအဲ့ယုံကြည်မှုတွေအသုံးချပြီးတော့မှကျွန်တော်တို့ခုနတဘောမတူနိုင်တဲ့ကိစ္စတွေအဖြေရှာဖို့ခြံတဲ့ကိစ္စတွေကိုကျွန်တော်တို့အဖြေရှာသွားမှာဆိုတော့ကျွန်တော်ထင်တယ်ဒါတွေဟာဖြစ်လေဖြစ်တာရှိတဲ့အတွေ့အကြုံလို့ပဲကျွန်တော်ကထင်တယ်ဒါကြီးကကြီးမားတဲ့အခက်အခဲကျွန်တော်မကြော်လောနိုင်တဲ့အခက်အခဲလို့တော့ကျွန်တော်မမြင်ပါဘူးကျွန်တော်နိုင်ငံမှန်ကန်တဲ့လမ်းကြောင်းပေါ်သွားနေတယ်ရောက်လဲရောက်မယ်လို့ကျွန်တော်ယုံကြည်တယ်ဟုတ်ကဲ့ပါဗျာအခုလိုဖြေပေးရကျေးဇူးတင်ပါတယ်အခုလို RFA ကိုတကူရလာပြီးတော့ကျွန်တော်တို့အခုလိုအချိန်ပေးပြီးတော့ဖြေချပေးရတဲ့ကျွန်တော်ပြန်ကြိုက်ဒုတိယဝန်ကြီးဦးရဲထွတ်ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်လည်းဒီလိုလာတဲ့အတွက်ကိုကြီးပါတယ်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်